အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ရဲ့2023ခုနှစ်ဆယ်လပိုင်းတနင်္ဂနွေလအတွက်တလတာအထူးဩဇာညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာညီကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe လေးရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလိုက်လုပ်ပြီးသွားကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်က channel ကနေစီတောင်းမြေတာပို့တာလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တလတာအထူးဩဇာညီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်ခင်ဗျာ12ရက်8လ12ရက်8လအားလုံးသောခုနှစ်သားပြီးပေါင်းမင်္ဂလာပါကျွန်တော်ကျော်စင်ဟင်းဖန်အံ့ရဲ့မိတ်ဆွေတို့အတွက်2023ခုနှစ်ရဲ့ဆယ်လပိုင်းတလစာအတွက်ဒိုးဆက်ပေးနေလာပါပြီအဲ့တော့ဒီတစ်ပတ်ဒိုးဆက်ပေးတယ်မှာကြာရောက်တော့တနင်္ဂနွေသားသမီးတို့ရဲ့ကံကြမ္မာမှာဆိုလို့ရှင်တော့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာမှာကြာရောက်တော့နမိတ်ကဒီနမိတ်ပဲဖြစ်ပါလေအပေါ်မှာ9အောက်မှာ9အဲ့တော့အဲ့ဒါလို့မူကြာရောက်ပြီဆိုလို့ရှင်တနင်္ဂနွေသားသမီးတွေကဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမေတ္တာတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအချစ်ဟောင်းဖယ်ဖွာအချစ်သက်ရည်မှန်းသူနဲ့မရတဲ့ကံစားတာဆိုတဲ့ဟာမျိုးတွေကြုံတွေ့ရတဲ့ငွေကြေးတွေနဲ့ပတ်သက်လို့ရှင်လေကိုမျောမလင့်ထားတာတမျိုးရည်ဝဲထားတာတမျိုးဖြစ်ရတာတမျိုးအကောင်းဆုံးနေဖြစ်လာပါလိမ့်မယ်ချစ်ချင်းမေတ္တာတွေနဲ့ပတ်သက်ပြီးလို့ရှင်လည်းအကောင်းဆုံးနေကြုံတွေ့ရပါလိမ့်မယ်နောက်တစ်ခုကအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စအမျိုးသမီးများဟုစိတ်တက်ကြစရာစိတ်ပျက်စရာတွေဖြစ်တတ်ပါတယ်အဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်အပေါ်ကိုစိတ်ကုန်တာတွေစိတ်တက်ကြတာတွေလုံးဝစိတ်ပျက်စရာတွေအဲ့ဒါလိုဟာမျိုးတွေဖြစ်တတ်ပါတယ်ဒါကတနင်္ဂနွေသားသမီးများအဲ့တော့နောက်ထပ်အောက်လက်ငယ်သားအတွက်ပူပန်ရတာမျိုးအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဝေးတနေရာထွက်သွားသောအောက်လက်ငယ်သားသားသမီးရင်သွေးအဲ့ဒါလိုဟာမျိုးနဲ့ပတ်သက်လို့ရှင်လည်းကိုယ်မှာစိတ်ပူပန်ရတာမျိုးတွေဖြစ်တတ်ပါတယ်တနင်္ဂနွေသားသမီးများတနင်္ဂနွေသားသမီးများနောက်ထပ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့အောင်မြင်မှုတရဘူးဆောင်းမှုကိစ္စသူများထက်ကိုကတာလွန်တော့အောင်မြင်မှုတွေရရှိဖို့အတွက်ပဲကိုမှာမတင်မကြမရေရာမသေးကြအဲ့ဒါလိုဟာမျိုးတွေဖြစ်တတ်ပါတယ်ဗျကဲတနင်္ဂနွေသားသမီးများမိသားစုနဲ့ပတ်သက်လို့ရှိရင်တော့ဒီကာလအတွင်းမှာဒီဆယ်လပိုင်းတလစာအတွင်းမှာစကားများတာရံဖြစ်တာစိတ်ဝင်ကွဲစရာအဲ့ဒါလိုဟာမျိုးတွေဆွေမျိုးအရင်းချာတွေနဲ့စိတ်ဝင်ကွဲတာအမုန်းပွားတာတွေဖြစ်တတ်ကြောင်းပါခြေထောက်နဲ့ပတ်သက်လို့ရှင်တဲ့ထိခိုက်ဒဏ်ရာရတဲ့ကြောင်းပါတယ်ဗျနောက်တစ်ခုကအိမ်မှာထိစုပ်ဖနှက်စုပ်တွေအဲ့လိုဟာမျိုးတွေရှိနေမှာဆိုရင်တော့လက်ပိတ်ထားမျိုးချုပ်တွေ့ရတတ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေလုပ်ငန်းကံကံနဲ့ပတ်သက်ပြီးမျက်နှာပန်းပွင့်ဖို့အောင်မြင်ဖို့အဲ့တော့လက်လာပါရဖို့အလုပ်ကံနဲ့ပတ်သက်လို့ရှင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးဒါကိုရဲ့ရင်ထဲမှာအလုပ်ကံနဲ့ပတ်သက်ပြီးလက်လာပါရဖို့ကိုမရေရာမသေးချာဖြစ်နေရတတ်တယ်အဲ့တော့ကျင်းသေးကိုအောင်မြင်မှုရရှိမယ်လက်လာပါနဲ့ပတ်သက်ပြီးလုပ်ငန်းကံကံနဲ့ပတ်သက်ပြီးတိုးတက်အောင်မြင်ပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာကန်ဆာတာညံ့ကတ်တွေအားလုံးပြေပြောက်ဖို့အတွက်ကတော့ကလေးများကိုချောကလက်လူတန်းချင်းအားဖြင့်အညံ့တွေအားလုံးပြေပြောက်မယ်ရှောင်းဝါမှာကတော့စိတ်သားစည်းသည်အဲ့ဒီအဲ့လိုဟာမျိုးတွေကိုရှောင်းပေးသင့်ပါတယ်အဲ့တော့အညံ့ကတ်တွေအားလုံးပြေပြောက်ဖို့ဟေ့ဆိုလို့ရှိရင်တနင်္ဂနွေသားသမီးတွေကဒီတစ်လအတွင်းမှာစိတ်သားဟင်းနဲ့စိတ်သားဟင်းချက်မယ်ဘုံကြီးကြောင်းကိုစွန့်ဖို့မယ်အဲ့လိုမျိုးလုပ်ပေးလိုက်လို့ရှိရင်တနင်္ဂနွေသားသမီးမြည်သူမဆိုကံကောင်းလက်ပွင့်အောင်မြင်ခြင်းဖြစ်ဖြစ်ရရှိပါလိမ့်မယ်လေဗျာအဲ့တော့ထီဝသနာပါလို့ထီထိုးမဲ့မိတ်ဆွေတွေကတော့နှစ်အစလေးစုံအဲ့လိုကဏ္ဍမျိုးတွေကိုဒီဒလအတွင်းမှာရှာကြံပြီးတော့ထိုးသင်ပါလေဗျကဲနောက်ထပ်တနင်္ဂနွေသားသမီးတွေအတွက်ဘာထပ်ပြီးတော့လက်လာပါနဲ့ပတ်သက်ပြီးထူးထူးခြားခြားကံကောင်းတာတွေကြုံတွေ့ရပါလဲပြောရင်တနင်္ဂနွေသားသမီးတွေအားလုံးကိုဒီမှာပဲညီကောင်းချုပ်ပါပြီအခုတခါနာဇင်ယာမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာအခုတနင်္ဂနွေသားသမီးများတနင်္ဂနွေသားသမီးများကြားရောက်တော့နမိတ်ကတော့ဒီနမိတ်ပါပဲအပေါ်မှာလဲ6အောက်မှာလဲ6အဲ့ဒါလို့ကြားရောက်ပြီဆိုလို့ရှင်တော့တင်းလာသားသမီးတွေကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပေးရမယ့်ဟာတွေမပေးနိုင်ဘူးရမယ့်ဟာတွေလည်းမရဘူးအဲ့ဒါလို့ဟာမှုတွေကြုံတွေ့ရလိမ့်မယ်အလုပ်အကိုင်းတွေပတ်သက်လို့ရှင်အဲ့တော့ကို့မနာလိုတာမျိုးတွေကြုံတွေ့ရတတ်တယ်အုပ်စုဖွဲ့ပြီးတော့ကို့ကိုဒုက္ခရောက်အောင်ဘဝပြည့်အောင်အဲ့ဒါလို့ဟာမှုလုံကြံကြံစီတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့အဖွဲ့အစည်းတွေနဲ့ပတ်သက်လို့ရှင်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်အမှုခင်းဖြစ်နေတဲ့သူတွေကတော့ငွေကြေးအခက်အခဲကြောင့်အဆင်မပြေမှုတွေအဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတစ်ဖက်ကနေပြီးတော့မတော်မတရားအဲ့ဒါလိုဟာမှုကိစ္စတွေကြောင့်သူကအမှုကြံ့ကြတာမျိုးပြဿနာတွေရှိကြတာမျိုးအဲ့ဒါလိုဟာမှုတွေဖြစ်တတ်တယ်ဒါကတနင်္လာသားသမီးများအဲ့တော့တနင်္လာသားသမီးတွေရဲ့အလုပ်ကိုင်းနဲ့ပတ်သက်လို့ရှင်စိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်အလုပ်လုပ်ခြင်းနဲ့အတိုက်ခံတွေများတာမျိုးအဲ့ဒါလိုဟာမှုတွေကြုံတွေ့ရတတ်ပါတယ်ခရီးသွားမဲ့မိတ်ဆွေတွေကတော့အောင်မြင်မှာပါဂျိန်းတွေကိုခရီးသွားဖို့ရည်ရွယ်ထားတဲ့တနင်္လာသားသမီးမိတ်ဆွေတွေအားလုံးကတော့ဒီတစ်လအတွင်းမှာကံကောင်းပါမယ်အောင်မြင်ပါလိမ့်မယ်ပထမမတိကြမရေရာမတိမကြဖြစ်တဲ့ကိစ္စတွေကနောက်ပိုင်းတေချာရေရာပြီးတော့တိတိကျကျပြက်ပြက်သားသားအဖြစ်ရရှိပါလိမ့်မယ်လေဗျအဲ့တော့နိုင်ငံရဲ့ချားနဲ့ပတ်သက်လို့ရှင်လည်းအားလုံးအဆင်ပြေပါတယ်ကိုယ့်ဘာကိုစူးစမ်းတာမျိုးတွေဖြစ်တတ်တယ်ဘသူ့ကိုမှအားကိုးလို့မရဘဲနဲ့ကိုယ်စွမ်းစားနဲ့ကိုယ့်ဘာကိုအောင်မြင်မှုရရှိတာမျိုးဖြစ်တတ်ပါတယ်
ပညာရေးနဲ့ပတ်သက်လို့ကတော့အတိုက်ခံတွေကြုံတွေ့ရတတ်တယ်ကိုကဖြစ်ချင်တာတမျိုးတစ်ဖက်လူကဖြစ်ချင်တာတမျိုးကိုရဲ့အုတ်ထင်းသူကိုနဲ့ပတ်သက်ဆက်နွယ်တဲ့သူတွေကဖြစ်ချင်တာတမျိုးအဲ့ဒီမှာဆွေးနွေးရင်းတိုင်ပင်ရင်းနဲ့သဘောထားကွဲလွဲတာမျိုးတွေကြုံတွေ့ရတတ်ပါတယ်နောက်တစ်ခုကိုထက်ငယ်တဲ့သူတွေကျမ်းမာရေးညံ့တာမျိုးသားသမီးနဲ့ပတ်သက်တာတွေတပည့်တပန်းနဲ့ပတ်သက်တာတွေအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးအဆင်မပြေမှုတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုစီမှာအလုပ်လုပ်နေတော့တပည့်တပန်းတွေနဲ့ပတ်သက်ပြီးကိုစီကနေထွက်ပြီးတော့သူများစီမှာသွားပြီးအလုပ်လုပ်မယ်အဲ့တော့ကိုစီကနေသူများစီရောက်သွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့ကိုရဲ့မကောင်းတဲ့တွေသူ့ဘောထားခဲ့သောစေတနာတွေအဲ့ဒါတွေကဝေဒနာဖြစ်သွားတာမျိုးကိုရဲ့မကောင်းတဲ့တွေကိုတစ်ဖက်မှာသတင်းထွက်တာမျိုးဘုတ်ကဟုတ်ကအပြောခံတာမျိုးတစ်ဖက်လူအထင်လွဲအောင်အဲ့လိုဟာမျိုးတွေသူ့အဆင်ပြေအောင်တစ်ဖက်လူကိုချနေပြီးတော့သူ့ရဲ့တလန်းကိုရှာတာမျိုးအဲ့လိုဟာမျိုးတွေကြားရမြင်ရကြုံရတာမျိုးတွေဖြစ်တတ်ပါလေဒါကတော့အောက်လက်ငယ်သားတွေနဲ့ပတ်သက်ပြီးပေါ့နော်နောက်တစ်ခုကစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအယံကိုစိတ်တက်တက်ကြွနေတတ်တယ်။ဘလောက်ပဲအခက်အခဲကြုံကြုံအောင်မြင်အောင်လုပ်မယ်ဆိုတော့တနင်္လာသားသမီးတွေဒီကာလတွေမှာအဲ့လိုစိတ်ကူးအကြံထဲအကြံကောင်းနေပေါ့နော်ဒါကိုရရင်ထဲမှာဖြစ်ပေါ်တတ်တယ်။အဲ့ဒီအကြံစီတွေကတော့ဘလို့အချိန်ခါမျိုးပဲဖြစ်ဖြစ်နောက်မဆုံးဘူးတိုးတက်အောင်အောင်မြင်အောင်အဲ့တော့ဇွဲနဲ့နဘဲနဲ့အလုပ်လုပ်မယ်ဆိုတော့အတွေ့တွေဒါကိုရရင်ထဲမှာဖြစ်ပေါ်နေရတတ်တယ်။အဲ့တော့ဒီကာလတွေမှာကိုတစ်ဖက်သက်တိုင်ဟောစဉ်ဖြစ်ရတဲ့သူမျိုးနဲ့ပတ်သက်လို့ရှိရင်ရင်ထဲမှာထုတ်လို့လည်းမရဘူးမေ့လို့လည်းမရဘူး။အဲ့တော့ကိုရရင်ထဲမှာသူမှသူပဲဆိုတဲ့ဟာမျိုးတွေဖြစ်နေတတ်တယ်အဲ့တော့စားလဲသူအိတ်လဲသူအဲ့တော့တတူတူနဲ့ဖြစ်နေတတ်တယ်ဆိုတဲ့အကြောင်းကိုပြောရင်တင်းနာသားသမီးတွေအတွက်ဟောပြောမှုကဒီလောက်ပါပဲအဲ့တော့ဆောင်းရံရှောင်းရံနဲ့ပတ်သက်လို့ကတော့ကံကောင်းဖို့အတွက်ကတော့နန်းကြီးတို့ဖရာမလူမယ်နန်းကြီးတို့ကိုယ်တိုင်စားမယ်အဲ့ဒါဆိုရင်တော့ကံကောင်းပါလိမ့်မယ်ထီဝသနာပါလို့ထီရိုးကျင်တဲ့မိတ်ဆွေတွေကတော့နှစ်အစခွန်ဆုံးခွန်ဆာနှစ်ဆုံးအဲ့လိုကဏ္ဍမျိုးကိုရှာပြီးတော့ထိုးစီခြင်းပါလေဗျရှောင်းရမှာကတော့အာလူနဲ့ပတ်သက်တာအုတ်ရည်နဲ့ပတ်သက်တာအသိဥစ္စာနှစ်မျိုးကိုရှောင်းတင်ပါလေအာလူနဲ့ပတ်သက်ပြီးလုံးဝမစားနဲ့စားရင်လက်ပိတ်မယ်ကံညံ့တာတွေဖြစ်တတ်တယ်နောက်ပြီးတော့အလုတ်အကင်နဲ့ပတ်သက်လို့ရှင်မပျော်ရွှင်လာလို့တွေကြုံတွေ့ရတတ်တယ်အဲ့တော့အလုတ်မှပျော်ရွှင်အောင်လုပ်ငန်းကံကံနဲ့ပတ်သက်ပြီးကံကောင်းအောင်အလုတ်နေရအိမ်နေရအောင်တန်ရှင်းရေးလုပ်ပေးလိုက်ပါအဲ့ဒါဆိုရင်ကံကောင်းသွားပါလိမ့်မယ်အာလူနဲ့ဝက်သားချက်ပြီးတော့အာလူက50တာဝက်သားက50တာအဲ့ဒါအကုန်ချက်ချက်လက်ပြီးလက်ပြီးအိမ်ဟန်လူတွေတယောက်မှမကြွနဲ့ဖုံကြီးကြောင်းကိုပို့လိုက်အဲ့ဒါမကောင်းကြောင်းကိုရရပါပဲအဲ့ဒါလို့ပို့လိုက်ခြင်းအချင်းကိုလည်းလက်ပွင့်မယ်ကိုမှရှိနေတော့အညံ့တွေအားလုံးပြေပြောင်းမယ်အဲ့တော့လက်လာပါတွေနဲ့ပတ်သက်လို့ရှိရင်ကောင်းသောလက်လာပါတွေဝင်လာပြီးတော့မကောင်းသောအညံ့ခိုက်တွေအားလုံးပပျောက်ကောင်းမွန်သွားပါလိမ့်မယ်လို့တင်းနလာသားသမီးတွေကိုဒီတစ်ပတ်ကြာရောက်တော့နမိတ်အတိုင်းဟောကြားပေးလိုက်ပါတယ်ဗျအခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဇံကြီးပဲဖြစ်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်ဒလစာဆယ်လာပိုင်းဒလစာအဲ့တော့အင်္ဂါသားသမီးတွေအတွက်ကြာရောက်တော့နမိတ်ကတော့ဒီနမိတ်ပါပဲအပေါ်မှာ၄အောက်မှာ၃အဲ့တော့အဲ့လိုကြာရောက်ပြီဆိုတဲ့အတွက်ကြောင့်အင်္ဂါသားသမီးတွေကလုပ်ငန်းကံကံနဲ့ပတ်သက်လို့ရှိရင်အဲ့တော့လက်ရှိအလုပ်ကိုလုပ်ရတာမပြောတာမျိုးတွေဖြစ်တတ်တယ်နောက်တစ်ခုကစိတ်လေစိတ်ဝင်နေကြုံတွေ့ရတတ်တယ်စုံနေအောင်လန်းနေကိုယ်ကိုပြူစားခြင်းခံတတ်တယ်မနစ်ကလည်းပြီးခဲ့တဲ့လားလည်းစိတ်ညစ်ရမယ်အခုဒီလားလည်းစိတ်ညစ်ရစရာတွေကြုံတွေ့ရတဲ့လူတွေပေါ်ဘလောက်ပဲကောင်းအောင်မောင်းအောင်လုပ်ကင်ပြေးပြေးသူတို့စိတ်ထဲမှာကိုယ့်ကိုကျင်တတ်တယ်လို့မရှိဘူးအဲ့တော့လူတွေနဲ့ပတ်သက်ပြီးကိုယ့်ရဲ့စိတ်ထဲမှာမကြင်မချမ်းဖြစ်တာမျိုးတွေတုံ့ွင်းွင်းခံစားရတာမျိုးဒေါသထွက်စရာမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လူမောတာပေါ့ဗျာလူပင်ပန်းတာပေါ့စိတ်လည်းပင်ပန်းတယ်လူလည်းပင်ပန်းတယ်အဲ့ဒါလိုပင်ပန်းကြီးစွာဖြတ်တန်းရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ရှောင်းအမကတော့ကြက်သားသည်ကြက်သားတခွားသည်အဲ့ဒါလိုဥစားနှမျိုးကိုရှောင်းသင်ပါတယ်အာတုပတင်းချိုင်းတွေကိုလည်းရှောင်းသင်ပါတယ်ဓာပေါက်ဖျားမှလူမယ်ကိုယ်တိုင်နဲ့ဓာတ်ပေါက်စားမယ်။သွေးတို့ရှိတဲ့လူတွေကတော့အလျှော့စားပေါ့เนาะ။အဲ့တော့ဓာတ်ပေါက်စားတဲ့ခါမှာသီးဆုံးဓာတ်ပေါက်ရတာပေါ့။ကြက်သားဓာတ်ပေါက်ကလွဲရင်ကျန်တာအလုံးရပါတယ်။အဲ့တော့မြတ်စွာဘုရားမှာကတ်လို့မယ်ဆိုလို့ရှင်လည်းသီးဆုံးဓာတ်ပေါက်အဲ့ဒါလိုဟာကိုရှာကြံပြီးတော့ဝယ်ပြီးတော့လူတန်းတက်ပါတယ်။အဲ့တော့ဓာတ်ပေါက်မရတဲ့နေရာမှာဘာတွေလူမလဲဆိုလို့ရှင်မုတ်ဖက်ထုတ်လူပေးမယ်။ဒါမှမဟုတ်ထောပတ်တမင်းလူပေးမယ်။အဲ့ဒါလိုဟာမျိုးလုပ်ပါ။အဲ့တော့ဓာတ်ပေါက်ကလုံးဝစားလို့မရဘူး။ငါနဲ့လည်းမတည့်ဘူး။ဝယ်ရတာလည်းခက်ခဲတယ်။ငါတို့တော့မှငါတို့ရွာမှငါတို့တိုင်းပြည်မှာအဲ့တော့ငါတို့နေတဲ့နေရာဒေသမှာဓာတ်ပေါက်ကဘလိုနည်းနဲ့မှမရနိုင်ဘူးဆိုလို့ရှိရင်ပေါင်ပုံလေးကိုထောပတ်တုပ်တကြားမထည့်နဲ့အဲ့ဒါလေးကိုဖျားမှကတ်လို့မယ်ကိုယ်တိုင်လေးစားမယ်အဲ့တိုင်လေးလုပ်လိုက်ပါနော်ကဲအမှုခင်းနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ဖြည့်ရှင်းမှပြေးလည်မယ်ဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်အင်္ဂါသားသမီးတွေကမိသားစုညီကိုမောင်နှမနဲ့စိတ်သဘောထားကွဲလွဲတာမျိုးတွေကြုံတွေ့ရတတ်တယ်ကိုကသူ့တို့ဘောစိတ်ကောင်းစေတနာကောင်းထားပြီးတော့အဆအစအရာတိုးတက်ပါစေအဆင်ပြေပါစေစားရေးတောက်ရေးတွေအဆင်ပြေပါစေဆိုပြီးစေတနာတွေနဲ့ကိုယ့်ဘက်ကလုပ်ပေးမယ့်ဟာတွေကစေတနာပြတ်သွားတာမျိုးတွေကြုံတွေ့ရတတ်တယ်ဒါကအင်္ဂါသားမီးများနောက်တစ်ခုကအတက်ပညာပိုင်းနဲ့ပတ်သက်လို့ရှိရင်ကြက်ကြက်နာနာစူးစမ်းမယ်ဆိုတဲ့ကိစ္စတွေကစိတ်တက်ကြစရာတွေဖြစ်သွားတတ်တယ်ပညာရေးနဲ့ပတ်သက်လို့ရှိရင်လုံးဝလုံးကျင်တဲ့စိတ်ဆန္ဒသင်ကျင်တဲ့စိတ်ဆန္ဒတိုးတက်ကြီးပွားအောင်လုပ်ကျင်တဲ့စိတ်ဆန္ဒတွေလုံးဝနှဲသွားတာမျိုးတွေဖြစ်တတ်ပါတယ်နေ့လည်းနှစ်နာရီကျော်ပြီဆိုတာနဲ့စိတ်ညစ်ပြီးဒေါသထွက်ပြီးအဲ့ဒါမျိုးတွေဖြစ်တတ်ပါတယ်အောက်လက်ငယ်သားတွေနဲ့ပတ်သက်လို့ရှိရင်ကိုယ့်ထက်ငယ်တဲ့သားသမီးအောက်လက်ငယ်သားညီညီမစသည်အားဖြင့်တူတူမစသည်အားဖြင့်အဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်ပြီးဝမ်းသာစရာတွေကြုံတွေ့ရတတ်တယ်သူတို့ရဲ့စ조사မှုကြောင့်အံဩတော့အောင်ကိုဘဝမှာတိုးတက်ပြောင်းလဲဝမ်းသာစရာတွေဖြစ်တတ်ပါတယ်အဲ့တော့အိမ်တော်တဲ့မိတ်ဆွေများအနေနဲ့
အမျိုးသမီးများအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ပဲကြောင့်အဲ့တော့ကို့မှာနာမည်ကုန်တဲ့ကောင်းသောအဖြစ်မျိုးတွေနဲ့ချီးမွမ်းခံရတာမျိုးဝမ်းသာစရာတွေကြားရတာမျိုးအဲ့တလိုဟာမျိုးတွေဖြစ်တတ်ပါတယ်ငွေကြေးတွေနဲ့ပတ်သက်ပြီးဆုံးရှုံးထားသောငွေကြေးများထပ်ပြီးတော့ဆုံးရှုံးတတ်တယ်ငွေကြေးနဲ့ပတ်သက်တဲ့ဟာတွေစိတ်ညစ်စရာကြုံတွေ့ရတတ်တယ်ဒီချိန်မှာကားနဲ့ပတ်သက်တာတွေအလဲအထက်တွေလောက်တာမျိုးအဲ့တော့အဲ့လိုမျိုးတွေရှောင်ရမယ်နောက်ပြီးတော့နောက်ထပ်ကားတဲ့ဝယ်တာမျိုးတွေလည်းမလုပ်သင့်ပါဘူးလုပ်ရင်ကို့အတွက်အဲ့ဒီကားခိုက်တတ်ပါတယ်နောက်တစ်ခုကလုပ်ငန်းကိန်းကန်းတွေနဲ့ပတ်သက်ပြီးဟိုလုပ်ကောင်းလို့လို့ဒီလုပ်ကောင်းလို့လို့နဲ့ချိန်ဆရင်းနဲ့ဒီလားတလားတွေမှာအချိန်ကုန်သွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီလုပ်လေလုပ်ချင်တဲ့ဟိုလုပ်လေလုပ်ချင်တဲ့အဲ့လိုမျိုးကို့ရဲ့စိတ်ကလုပ်ချင်တဲ့စိတ်တွေနှစ်ခွဖြစ်နေတတ်တယ်ဒါကပေါ့နော်အင်္ဂါသားသမီးတွေဒီတလအတွင်းမှာကြုံပေးရမယ်ကံကြမ္မာပါပဲအဲ့တော့ထီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ငါအစခွန်ဆုံးခွန်ဆာငါဆုံးအဲ့တလိုကနန်းမျိုးကိုရှာပြီးတော့ထိုးတင်ပါလေအញ្ញံကလေးအားလုံးပြေပြောက်ဖို့အတွက်ကတော့ကြက်သားတပိတ်တာချက်မယ်အကုန်လုံးဖုံးကြီးချောင်းကိုလှူလိုက်မယ်စုံပို့လိုက်မယ်အိမ်ရလူတွေတယောက်ကမကြွေးပါနဲ့မစားပါစေနဲ့နော်အဲ့လိုမျိုးလှုပ်လိုက်ခြင်းအားဖြင့်အញ្ញံလေးအားလုံးပြေပြောက်မယ်အဲ့တော့ဘုံတကူးနဲ့ညက်နေတိုင်းညက်နေတိုင်းမှာကိုကဘာလုပ်ပြီးကောင်းမလဲဆိုလို့ရှင်တော့အိမ်သားရေစေးခြင်းတောက်ရေကိုကိုယ်တိုင်ရေလဲခြင်းတောက်ရေအတွက်ကိုပစံနဲ့ထုတ်ပြီးတော့ရှင်ကျင်လှူကျင်အဲ့ဒါမျိုးတွေလုပ်ပေးလိုက်အဲ့ဒါဆိုလို့ရှိရင်အင်္ဂါသားသမီးများစိတ်ညစ်စရာပူပင်တော့ကအခက်အခဲတွေအကြက်တဲတွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျအဲ့တော့ဘာသာရေးတွေနဲ့ပတ်သက်လို့ရှိရင်လည်းအင်္ဂါသားသမီးတွေကဒီကာလအတွင်းမှာစိတ်အားထက်သန်မှုညော့သွားတာမျိုးစိတ်ကုန်စရာတွေဖြစ်သွားတာမျိုးအလုံးလုံးခံနေမှဘုရားရှိခိုးကံဒီအတိတ်တန်ဝင်ကံဒီမှာတစ်ခုမဟုတ်တစ်ခုအဖြစ်ကြီးကြုံရတာမျိုးတွေဖြစ်တတ်ကြောင်းပါလေဗျအခုတခါဆက်လက်နာစီရမှာကတော့ဗုဒ္ဓသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဗုဒ္ဓဘုသားသမီးများအတွက်တလားစားပေါ့နော်ဗုဒ္ဓဘုသားသမီးများဗုဒ္ဓဘုသားသမီးတွေအတွက်ကံကောင်းစေတော်နမိတ်ကတော့ဒီနမိတ်ပါပဲအပေါ်မှာ၄အောက်မှာ၆အဲ့ဒီအတွက်ကြောင့်ဗုဒ္ဓဘုသားသမီးတွေကဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့ဗုဒ္ဓဘုသားသမီးတွေဒီကာလအတွင်းမှာခရီးဝေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေပါမယ်စိတ်ပူပင်စရာတွေနောင်ရေးအတွက်တွေးပူတာတွေအဲ့ဒါမျိုးနဲ့ပတ်သက်ပြီးအဝေးတနေရာနဲ့ပတ်သက်တဲ့ကိစ္စတွေမကြာခင်မှာအားလုံးအဆင်ပြေပြီးဖြစ်သွားပါလိမ့်မယ်လက်လာပါတွေလည်းအဝေးတနေရာကနေရရှိတာမျိုးကြုံတွေ့ရတတ်တယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စမိတ်ဆွေပေါင်းသင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေကတော့မတင်မကြဖြစ်စရာမျိုးတွေကြုံတွေ့ရတတ်တယ်လုံရင်းနဲ့မပြောပိုက်တာမျိုးစိတ်ညစ်သွားတာမျိုးပေါင်းရင်းသင်းရင်းနဲ့အဲ့တော့စိတ်ဝင်ကွဲစရာမျိုးတွေဖြစ်သွားတာမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်ကိုယ့်ရဲ့အကြောင်းတွေကိုသူကစိတ်ပျက်စရာတွေဖြစ်အဲ့တော့ဘေးမှာတရင်လွှင့်လာမျိုးတွေကြောင့်လည်းအပေါင်းအသင်းနဲ့ပတ်သက်ပြီးအဲ့တော့စိတ်ပေါင်းကိုကွာခက်ခွာခွာနေမိတာမျိုးနေရတာမျိုးတွေကြုံတွေ့ရတတ်တယ်စိတ်ပြတ်သွားတာပေါ့ဗျာကိုယ့်ရဲ့အပေါင်းအသင်းကိုပေါ့နော်အဲ့တော့ဗုဒ္ဓဘုသားသမီးများဒီကာလအတွင်းမှာသားသမီးနဲ့မိဘကြားမှာပြာများရတယ်အဲ့တော့ချစ်သူနဲ့ကိုယ့်ရဲ့မိဘကြားမှာလည်းပြာများရတာမျိုးတွေကြုံတွေ့ရတတ်တယ်ကိုယ့်ကြောင့်မဟုတ်သူများကြောင့်ငွေကြီးအခက်အခဲတွေကိုယ်မှာစိုက်ပြီးတော့ဖြေရှင်းရတာသူများအပူတွေကိုယ့်အပူဖြစ်တာအဲ့ဒါမျိုးတွေကြုံတွေ့ရတတ်ပါတယ်နော်နောက်ပြီးတော့ဗုဒ္ဓဘုသားမင်းများအိမ်အောင်ရှင်မြားဖူရတော့ပေါ့နော်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်အောင်ဘက်ကိုမချင်မချမ်းဖြစ်တာမျိုးဒေါသထွက်စရာကြုံရတာမျိုးသူ့ရဲ့လိန်ညာမှုတွေနောက်တစ်ချိန်လဲလိန်ဦးမှာလားအဲ့လိုဟာမျိုးတွေတော့ကို့မှာစိုးရိမ်ပူပန်မှုတွေများတာမျိုးတွေဖြစ်တတ်တယ်သူဘလို့ပဲပျော့ပျော့ကို့မှာမယုံနိုင်ဘူးအဲ့တော့ကိုယ့်ရဲ့တန်လျာစိတ်ကဘလို့မှဖြောက်လို့မရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဗျကဲနောက်ထပ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စကျွေးတင်ပြီးရင်တင်ရင်ဆိုတဲ့ဟာမျိုးတွေဖြစ်တတ်ပါတယ်ဒါငွေကြေးနဲ့ပတ်သက်ပြီးငွေတွေလည်းဘလို့ကုန်လို့ကုန်မှမသိဘူးဗုဒ္ဓဘုသားသမီးတွေဒီဆယ်လာပိုင်းတစ်လတာမှာအထွက်တွေများတာမျိုးကြုံတွေ့ရတတ်တယ်ကားဝယ်မယ်ဆိုလို့ရှင်တော့အတိုက်အခက်မကင်းတော့ကားမျိုးတွေဝင်လာတတ်တယ်အဲ့ဒီအတွက်ကြောင့်ဒီကာလအတွင်းမှာပထမရမယ်ကားကမကောင်းဘူးဒုတိယရမယ်ကားမှနည်းနည်းလေးကောင်းပါလိမ့်မယ်လေဗျလုပ်ငန်းကံကန်းတွေနဲ့ပတ်သက်ပြီးစိတ်ပျက်စရာတွေစိတ်တက်ကြစရာတွေအပြည့်အစုံအဆုံးရှုံးအဲ့ဒါမျိုးတွေကြုံတွေ့ရတတ်တယ်လုပ်ငန်းကိန်းကန်းတွေနဲ့ပတ်သက်ပြီးကိုယ်ရည်ရွယ်တဲ့ဟာတွေလုံးဝဖြစ်မလာဘဲနဲ့မရည်ရွယ်တဲ့ဟာတွေကြုံတွေ့ရတတ်ကြောင်းပါလေဗျနောက်တစ်ခုကမိသားစုညီကိုမောင်နှမနဲ့ပတ်သက်ပြီးစိတ်ဝင်ကွဲစရာမျိုးတွေကြုံတွေ့ရတဲ့အပြင်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေမှာခြေထောက်ပိုင်းနဲ့ပတ်သက်ပြီးထိခိုက်ဒဏ်ရာရတတ်တယ်အဲ့ဒါသတိထားရမယ်နော်ရှောင်းရမှာကတော့ဘဲဥပိန်ဥအဲ့လိုဟာမျိုးနှစ်မျိုးကိုရှောင်းတင်ပါလေအိမ်မှာပန်းအိုးအဟောင်းတွေရှိလို့ရှင်တော့စွန့်လိုက်ပါအမိုက်ကားတွေကိုထည့်လိုက်ပါအမိုက်ပုံကိုစွန့်လိုက်ပါထုခွဲပြီးလမ်းခင်းလိုက်ပါအဲ့လိုဟာမျိုးတွေလုံလိုက်မယ်ဆိုလို့ရှင်တော့အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျအဲ့တော့ကန်ဆာတာကောင်းဖို့အတွက်ကတော့ရှောက်တီးတုပ်ဖျားမှလူမယ်ရှောက်တီးတုပ်ကိုယ်တိုင်နဲ့စားမယ်အဲ့ဒါဆိုလို့ဗုဒ္ဓဘုသားသမီးများကံကောင်းသွားပါလိမ့်မယ်တဲ့ဗျထီဝါသနာပါလို့ထီထိုးမယ်ဗုဒ္ဓဘုသားသမီးတွေကတော့၄အစ6အစုံ6အစ4အစုံအဲ့လိုကဏ္ဍမျိုးကိုရှားပြီးထိုးတင်ပါလေအညံ့တွေအားလုံးပြေပြောက်ဖို့အတွက်ကတော့ဘဲဥ6လုံးကိုချက်မယ်အချက်လဲဝယ်ပေါ့ဗျာဝယ်ပြီးတော့အဲ့ဒါဘုံကြီးကြောင့်ဆုံးလောင်းလိုက်အဲ့တိုင်းလောက်လိုက်ပါအဲ့ဒါဆိုလို့ရှင်တော့ဗုဒ္ဓဘုသားသမီးများအားလုံးကံကောင်းတဲ့ကောင်းသွားပါလိမ့်မယ်ဗျာအဲ့ဗုဒ္ဓဘုသားသမီးအိမ်အောင်ရှင်ယောက်ျားလေးများဖို့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကနောင်ရေးဘက်ကိုတွေးပူပြီးတော့စိတ်တော့ကရောက်စရာတွေဖြစ်တတ်ပါလေအခုတခါဆက်လက်နာစီရမှာကတော့ခြားတော်ပရိသတ်သမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့
จ้าตาบีตาบีเมียด้วยจ้าตาบีตาบีเมียด้วยจ้าอยากโดนนั่งไม่การอดีนั่งไม่บาปเลยอ่ะพ่อมาเลยง่ะเอามาเลยง่ะจ้าตาบีตาบีดีก็ไอ้ตัวหามุจงบีตัวเชียนบาลีพิจารณาเลยตัวเชียนมีด้านสุดในปัตตาบีกู้จ้าหน้ามือหูกู้ในปัตตาเสนอได้ดูจังกู้ยังมีด้านสุดในเสวยกู้เสียงรูดจังกู้ยังได้เดตาบีเอ็ดด้วยเสียเสียดีไอ้ตัวตัวด้วยมีอะไรเจ็ดดี อากงโน้ตเต้ได้กูยืดตรงตัวนู้นพิจารณาอยู่สิบเอ็ดสิบสองจ้าจ้าจังหวะอยู่เลยพิจารณาเดี๋ยวเราดาตาตมีดีเยอะเดี๋ยวข้าไปมุกกูจะเอาหน้าเผาเนี่ยกิสาอัตลูหามูเนี่ยปัตตาบีจังหวะเด็ดพิจารณาเดี๋ยวกูเดินเงยได้ตัวเดียวแล้วไงแกงเสียมาบีราจามาอีเดียนะหัวปากปูวาระดีปากปูวาระอัตลูหามูเลยจ้าตาบีตาตมีดีจงไปอย่าจะจังมาเลยเปล่าแกจ้าตาบีตาตมีดีน่าเท่าบาลีพิมพ์เลยสุดเลยเช่นสิบแปดสิบยี่ห้าล้วงสิบเดียวไม่เจ้า มันพี่เบี้ยวจูดามเองสวยเนี่ยลงมาเอาเนี่ยลงมาสุดตัวหรือยาอารอิมแดงกองไปบ้านเลยสิบปีย้อนช่วงเอาทำเองสิบเอ็ดสิบยี่ห้าเลยลงมาไม่ดูสิบเจ็ดสิบยี่ห้าเลยลงมาไม่ดูงับเชิดมาหมดแล้วตัวเชิดมาไปสุดตัวอันนั้นตัวดูมีอยู่เลยเนี่ยเย่เย่มึงชี้เสียงอะไรอยู่เลยจงไปอ่ะเดบาร์เลยงูจีเนี่ยปัตตาบีปีที่ยามเองกิสาเลยยามเองกิสาเลยอารมณ์ปีปีเลยไม่จ้าเกี่ยมาพี่ตัวบาลีไหมลงงั้นแกงงั้นเนี่ยปัตตาลูกอารมณ์ยี
ုတ်ဘူးเนาะအဲ့တော့ကိုယ့်ရဲ့လူရင်းတွေကကိုယ့်ကိုဒုက္ခပေးတာမျိုးကိုယ့်ကိုနေရင်ထိုင်ရင်ねပေါ်တင်ကြီးအဲ့တော့ကိုယ့်ရဲ့လုပ်ငန်းကိုထိခိုက်တာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့ရင်ထဲမှာပဲထားလိုက်ပါသူ့ကိုပြန်ပြီးတော့ကလဲစားချေတာလက်တော့ပြန်တာခွန်ကြီးခွန်ငယ်အဲ့လိုဟာမျိုးတွေလုံးဝမလုပ်ပါနဲ့เนาะဒီတိုင်းလေးပဲထားလိုက်ပါအဲ့တော့သူ့တိုင်းနဲ့သူ့ကံစေတနာအဓိကပေါ့ဗျာစေတနာကောင်းရင်ကံကောင်းပါလိမ့်မယ်ဟုတ်ပြီနော်ကြာလာပေးသားမိများနောက်ထပ်အမှုခင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကြုံတွေ့နေမယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာအဲ့ဒီကိစ္စအတွက်ဒီအားလုံးအဆင်ပြေသွားပါလိမ့်မယ်ဘလို့ပြဿနာဟောင်းဘလို့အမှုခင်းဟောင်းမယ်ရှိရှိအားလုံးအဆင်ပြေသွားပါလိမ့်မယ်အဲ့တော့ကြာလာပေးသားမိအိမ်အောင်ရှင်များအဖို့ကတော့ယောက်ျားလေးများအဖို့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးစိတ်ပျက်စရာတွေကြုံတွေ့ရတတ်တယ်ကိုယ့်ရဲ့အိမ်အောင်ဘက်အပေါ်ပေါ့နော်တော်တော်လေးစိတ်ကုန်စရာတွေစိတ်ပျက်စရာတွေအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ကိုယ့်ရဲ့အိမ်အောင်ဘက်ကြောင့်ကိုယ်မှာငွေကုန်ကြေးကြများတာမျိုးတွေကြုံပြရတဲ့ဒါကယောက်ျားလေးမိတ်ဆွေများအဲ့တော့မိန်းကလေးများအဖို့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်လို့ရှင်တော့အောင်မြင်မှုအပြားပြားရရှိပါလိမ့်မယ်ကိုယ့်ရဲ့အိမ်အောင်ဘက်ဒီအရန်ကိုကြိုးကြိုးစားစားလုပ်တဲ့အတွက်ကြောင့်အဲ့တော့ကိုယ့်ရဲ့ဆွေမျိုးသားချင်းရဲ့ကြားမှာနာမည်ကုန်သတင်းကြီးတဲ့အဖြစ်မျိုးအားကြစရာစံနမူနာအဖြစ်လက်ညှိုးတိုးခံရတာမျိုးကောင်းသောချီးမွမ်းခြင်းတွေခံရတတ်ကြောင်းပါလိမ့်ဗျာအဲ့တော့ရှောင်းရမှာကတော့အမဲသားဝက်သားအဲ့တလူဟာမျိုးဒီတလလုံးမှာရှောင်းပေးတင်ပါတယ်။နာရည်နဲ့ပတ်သက်တဲ့နေရာမျိုးတွေလည်းသွားတာလာတာမလုပ်ပါနဲ့လို့အကြံပေးခြင်းပါတယ်။ထီဝါဒနာပါလို့ထီလို့ခြင်းနဲ့မိတ်ဆွေတွေကတော့ငါးအဆ3ဆုံ3အဆ5ဆုံအဲ့တလူကဏ္ဍမျိုးတွေကိုရှာကြံပြီးတော့ထိုးစီခြင်းပါတယ်။အညံ့နေအားလုံးပြေပြောက်ဖို့ကတော့ပေါက်စီဖရားမှလို့ပဲပေါက်စီကိုယ်တိုင်စားပြီးတော့စူတောင်းမယ်ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်ကြာသာပေးသားသမီးများအတွက်ဒီကာလအတွင်းမှာကံစာတာတွေကောင်းမွန်ပြီးအညံ့နေအားလုံးပြေပြောက်သွားပါလိမ့်မယ်လို့ပြောရင်ကြာသာပေးသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီ။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။ကဲနောက်ထပ်တောက်ကြသားသမီးများတောက်ကြသားသမီးတွေရဲ့နမိတ်ကတော့ဒီနမိတ်ပဲကြားပါတယ်အပေါ်မှာပလာအောက်မှာ၄အဲ့တော့ဒီကလအတွင်းမှာတောက်ကြသားသမီးတွေဒီတလလုံးအတွင်းမှာဘာတွေကြုံရမလဲဆိုလို့ရှင်တော့မင်္ဂလာကိစ္စချစ်ချင်းမြတ်တာကိစ္စမင်္ဂလေးများဖို့ကြုံတွေ့ရတတ်ကြောင်းပါလေဗျာကိုယ်ကံလန်းတာမျိုးစိတ်သက်တာမျိုးသဘောကျတာမျိုးအဲ့လိုအားမျိုးတွေတောက်ကြသားသမီးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့တောက်ကြသားသမီးတွေကဒီကာလအတွင်းမှာစမ်းပွင့်ခြင်းအဲ့လိုအားမျိုးတွေကြုံတွေ့ရလိမ့်မယ်နောက်တစ်ခုကကိုယ့်ရဲ့အိမ်အောင်တဲ့မိတ်ဆွေများဖို့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကမျက်နှာများတာတစ္ဆာမဲ့တာဖောက်ပြန်တာအဲ့လိုအားမျိုးတွေစိတ်ပျက်စရာတွေကြုံတွေ့ရတတ်တယ်လုပ်ငန်းကိန်းကနေတဲ့ပတ်သက်ပြီးဘယ်လိုလုပ်ရင်ဘယ်လိုအဆင်ပြေမလဲဆိုတာသိတယ်အဲ့ဒီအလုပ်ကိုလုပ်တင်မလုပ်တင်တောက်ကြသားသမီးတွေချိန်ဆရင်းနဲ့အချိန်ကုန်တာမျိုးတွေကြုံတွေ့ရတတ်ပါတယ်ကိုယ့်ထက်ငယ်တဲ့သူတွေအတွက်ကို့မှာစိတ်ပူပန်ရတာမျိုးသူတို့အတွက်စိုးရိမ်တကြီးနဲ့ကို့မှာစဉ်းစားမိတာမျိုးအဲ့တလို့ဟာမျိုးတွေဖြစ်တတ်တယ်အလုတ်ကိုင်တွေရတဲ့ပတ်သက်ပြီးဝန်ထမ်းဖြစ်လို့ရှင်တော့ထွက်ချင်တဲ့စိတ်ဆန္ဒတွေအတိုက်ခံတွေအများများတာမျိုးအဲ့တလို့ဟာမျိုးတွေကြုံတွေ့ရတတ်တယ်မထွက်ပါနဲ့ဆက်လုပ်ပါလို့အကြံပေးချင်ပါလေဗျထွက်လိုက်ရင်ပါလဲဆိုအများကြီးဆုံးရှုံးပါမယ်ကိုပေးဆက်ခဲ့တဲ့အချိန်တွေနော်ကိုရဲ့အချိန်ကာလတွေအိုက်မှာအဲ့တော့ကို့အတွက်တစ်ခုခုတော့အောင်မြင်မှုရရှိအောင်ပြန်ပြီးတော့အဖတ်ဆဲပါလုပ်ပါလို့အကြံပေးချင်ပါလေရန်အန်ဒရယ်ရှိနေတဲ့မိတ်ဆွေတွေကတော့ဒီကိစ္စမှာအဲ့တော့တိတိကျကျပြည့်ပြည့်တသားလုပ်စီကြပါတယ်အမှုခင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုလို့ရှင်မပေါ့ရော့တင်ပါဘူးကိုယ့်ရဲ့စကားတစ်ခွန်းကြောင့်စိုးတဲ့ပုံစိုးသွားတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အပြောအဆိုစင်ကြင်ဖို့အရေးကြီးပါတယ်တောက်ကြသားမိများခကြီးသွားလာမှုနဲ့ပတ်သက်လို့ရှင်တော့ပထမတစ်ချိန်သွားတော့အဆင်မပြေဘူးဒုတိယတစ်ခါထပ်ပြီးစူးစမ်းလိုက်ပါအားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်လေဗျအဲ့တော့ရက်ဝင်းမြေကျတဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းတရင်ကောင်းမရတော့တဲ့နေရာတွေကလည်းအဆက်အသွယ်ကောင်းတရင်ကောင်းရရှိတာမျိုးတောက်ကြသားမိတွေကြုံတွေ့ရပါလိမ့်မယ်ပညာရေးနဲ့ပတ်သက်လို့ကတော့အဲ့တော့စိတ်တက်ကြနေတာတွေစိတ်ပြက်နေတာတွေအားလုံးအကောင်းဘက်ကိုပြောင်းသွားပါလိမ့်မယ်လေဗျာကဲ
အညာလေးတွေရှောင်စရာရှိတာကစိတ်သားဇီးသည်အဲ့လိုဟာမျိုးကိုရှောင်ပေးတင်ပါလေကံကောင်းဖို့အတွက်ကတော့ခလေးများကိုပျော်စရာရွှင်စရာအဲ့လိုဟာမျိုးရှိတဲ့နေရာကိုပို့ပေးပါသူတို့အတွက်ခလေးတွေအတွက်ကစားစရာလက်ဆောင်ပစ္စည်းအဲ့လိုဟာမျိုးတွေဝယ်ပေးလိုက်မယ်ဆိုလို့ရှင်တော့လက်ဆောင်ပေးလိုက်မယ်ဆိုလို့ရှင်တော့ကို့အတွက်လည်းကံကောင်းမယ်ခလေးတွေလည်းပျော်ရွှင်သွားမယ်ကို့ကိုလည်းဆူတောင်းပေးမှာပေါ့ဗျာနော်ဒီဝါဒနာပါလို့ထီလို့ခြင်းနဲ့တောက်ကြသားသမီးတွေကတော့နှစ်အစလေးစုံလေးအစနှစ်စုံအဲ့လိုကလန်းမျိုးကိုရှာပြီးတော့ထိုးတင်ပါလေကဒီကလာအတွင်းမှာဒီတလာလုံးမှာတောက်ကြသားသမီးတွေကတလာကို၃ချိန်လောက်စိတ်ညစ်စရာကြုံပေးရတတ်တယ်ပထမ10ရက်မှာစိတ်ညစ်စရာကြုံမယ်ဒုတိယ10ရက်မှာစိတ်ညစ်စရာကြုံမယ်တတိယ10ရက်မှာစိတ်ညစ်စရာတွေကြုံတွေ့ရတတ်ကြောင်းပါလေဗျာကဲတောက်ကြသားသမီးအားလုံးအတွက်ကတော့ဒီလောက်ပါပဲဒါကဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာအခုနောက်ပိတ်ဆုံးစနေသားမီးများအတွက်စနေသားမီးများအတွက်ကြားရောက်သောနမိတ်ကတော့အပေါ်မှာ3အောက်မှာ1အဲ့ဒီအတွက်ကြောင့်စနေသားသမီးတွေကဒီကာလအတွင်းမှာစုံနေအောင်လန်းနေပြူစားခြင်းခံရတတ်တယ်လက်ရှိအလုံးမှာလောက်ရတာမပြောတာမျိုးတွေဖြစ်တတ်တယ်ပြီးကြတဲ့လကစိတ်ညစ်စရာတွေကြုံခဲ့ရတာတွေကဒီလာထဲမှာထပ်ပြီးတော့လူမောတယ်ဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်လူတွေနဲ့ပတ်သက်ပြီးပေါင်းသင်းဆက်ဆံရေးပြောရေးဆိုရေးနဲ့ပတ်သက်လို့ရှိရင်ဘာတစ်ခုမှအံဝင်ဝင်ကြမဖြစ်ဘဲနဲ့စိတ်ပျက်စရာစိတ်တက်ကြစရာတွေလူတွေကကိုယ်ဒုက္ခပေးတတ်ပါတယ်လူဆိုတာအကုန်လုံးပေါ့ဗျာကိုယ်နဲ့ပတ်သက်ဆက်နွယ်ခဲ့တဲ့ပတ်ဝန်းကျင်ကလူတွေအားလုံးနဲ့ပတ်သက်ပြီးစိတ်ကုန်စရာတွေစိတ်ပျက်စရာတွေတန်ဝေကရတာတွေလူတွေနဲ့ပတ်သက်လို့ရှိရင်ကိုယ်မှာခက်ကင်းကင်းနေပလိုက်ခြင်းနဲ့စိတ်ဆန္ဒတွေဖြစ်တတ်ကြောင်းပါတယ်ဗျာစနေသားသမီးတွေကအဲ့တော့စနေသားသမီးများအားလုံးအခါတော့ဒီတလအတွင်းမှာဘဝနောင်ရေးအတွက်တွေးပူတယ်နောက်လာတွေအတွက်ငါဘလို့ရှင်းတာမလဲနောက်ရက်တွေအတွက်ငါဘလို့စကမ်းသွားမလဲအဲ့ဒါလို့ဟာမို့တွေအတွက်ကိုတွေးပြီးတော့ကိုယ်မှာပူပင်တော့ကများတတ်တယ်အဲ့တော့စနေသားသမီးတွေနဲ့ပတ်သက်ပြီးအိမ်အောင်ရှင်ယောက်ျားလေးများဖို့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတန်တရားဝင်စိတ်တွေအဲ့ဒါလုံးဝဖျောက်လို့မရတာမျိုးတွေကြောင့်မပျော်ရွှင်စရာမျိုးတွေဖြစ်တတ်သွားပါတယ်ဗျာဖြစ်တတ်လိမ့်မယ်ပေါ့နော်အဲ့တော့ပညာရေးနဲ့ပတ်သက်လို့ရတော့အတိုက်ခံတွေကြုံတွေ့ရတတ်တယ်ကိုယ်ကဖြစ်ချင်တာတမျိုးသူတို့ကကိုယ့်ကိုစီခိုင်းတာတမျိုးအကြံဉာဏ်ပေးတာတမျိုးအဲ့တော့သူတို့နဲ့အတွေးခေါ်နေကိုယ့်ရဲ့အတွေးခေါ်နေရတော့ပဓာတလန်းတန်တလန်းဖြစ်နေတတ်ပါတယ်အောက်လက်ငယ်သားတွေနဲ့ပတ်သက်လို့ရတော့ကိုယ့်တဲ့ငယ်ရွယ်တဲ့သူတွေတူတူမှအောက်လက်ငယ်သားကိုယ့်တဲ့ငယ်တဲ့သူတွေအားလုံးဟိုဟာလည်းအဆင်မပြေဒီဟာလည်းအဆင်မပြေသူတို့အတွက်ကိုလည်းခုမှပူပင်ကိုယ့်အတွက်လည်းကိုပူပင်ဆိုတဲ့ဟာမျိုးတွေကြုံတွေ့ရတတ်ကြောင်းပါတယ်ဗျာစိတ်ပိုင်းဆိုင်ရာတော့ဘလောက်ပဲစိတ်တက်ကြစရာကြုံကြုံလူဘလောက်ပဲမွဲနေပါစေစိတ်တွေဘလောက်ပဲညစ်နေပါစေကြံဖန်ပြီးတော့ကိုယ့်အတွက်အကျိုးရှိရာရှိကြောင်းပျော်ရွှင်ရာပျော်ရွှင်ကြောင်းနေဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ကတော့လုံးဝမလျှော့ပါဘူးနောက်ပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပေးရမယ်ဟာလည်းမပေးနိုင်ဘူးရမယ်ဟာလည်းမရဘူးအဲ့တလို့အခက်အခဲမျိုးတွေကြုံတွေ့ရတတ်တယ်မကြခင်မှာ24ရက်အတွင်းမှာအားလုံးအဆင်ပြေပါလိမ့်မယ်ဒီ24ရက်မတိုင်ခင်ကတော့စနေသားသမီးများအဲ့တော့ပူပင်စရာတွေကြုံတွေ့ရအောင်မယ်နောက်ပြီးတော့ကိုယ့်ရဲ့မိခင်အတွက်လည်းစိတ်ညစ်ရတယ်စိတ်မကောင်းကိုယ်မှမပြောချင်တာတွေပြောရတာမျိုးမတွေးတင်တာတွေတွေးမိတာမျိုးအဲ့တလို့ဟာမို့တွေဖြစ်တတ်တယ်ကိုယ့်ရဲ့ချစ်သူကလည်းတမျိုးမိခင်ကလည်းတမျိုးအဲ့တလို့သူတို့နှစ်ယောက်ကြားမှာကိုယ်မှဗျာများတာမျိုးတွေကြုံတွေ့ရတတ်ပါတယ်အလုတ်ကိုင်းနဲ့ပတ်သက်လို့ကတော့ကိုယ်မနာလိုတာမျိုးတွေအတိုက်ခံနေမျိုးစုံအဲ့တလို့ဟာမို့တွေကြုံတွေ့ရတတ်တယ်အဲ့တော့အလုံးလုံးချင်းတဲ့စိတ်တောင်ကုံသွားတဲ့အဖြစ်မျိုးတွေစနေသားသမီးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဘလို့ပဲစိတ်ညစ်စရာတွေကြုံကြုံလူဆိုတာမျိုးကမတည်တည်၍အလုတ်ကိုင်းနဲ့ပတ်သက်ပြီးအောင်မြင်အောင်ကြိုးစားနေရအောင်ပါပဲမနေ့ကကလို့တည်တော့မယ်ဆိုရင်တော့မှပဲဒီနေ့လို့ထီအောင်အလုတ်နဲ့ပတ်သက်ပြီးကြိုးစားနေရအောင်ပါပဲလို့ပြောရင်စနေသားသမီးတွေဒီမှာပဲဒီကုန်းချုပ်ပါပြီစနေသားသမီးတွေအတွက်အညံ့နေကင်းစင်ဖို့ရှောင်ရမှာကတော့ကျက်သားမစားနဲ့သခွားသီးမစားနဲ့အဲ့ဒီဥစ္စာနှစ်မျိုးရှောင်ရမယ်အာသုဘတင်ញိုင်ဒီတလလုံးမှရှောင်ပေးတင်ပါတယ်အညံ့တွေအားလုံးပြေပြောက်ဖို့အတွက်ကတော့မုတ်ဖက်ထုတ်ငါးတို့ကိုမြက်စွာဘုရားမှလူတတ်မယ်ကိုယ်တိုင်လဲစားမယ်ကိုယ်တိုင်ကတော့ဇတိစားပေါ့ဗျာနည်းနည်းပပစားရပါပြီမုတ်ဖက်ထုတ်စားရင်အလိုရှိရာဆူတောင်းလိုက်ပါကို့မှာကြုံတွေ့နေရတဲ့အခက်အခဲတွေအားလုံးပြေပြောက်ပြီးအကောင်းဘက်သို့ပြောင်းသွားပါလိမ့်မယ်ထီဝါဒနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့ငါးအစခွန်ဆုံးခွန်အစငါးဆုံးအဲ့လိုကဏ္ဍမျိုးကိုရှာပြီးတော့ထိုးစီခြင်းပါတယ်အညံ့တွေအားလုံးပြေပြောက်ဖို့အတွက်ကတော့ကြက်သားနှစ်ပိတ်သားကိုချက်ပြီးတော့ဘုံကြီးเจ้าကိုအကုန်လူလိုက်ပါအဲ့ဒီအချိန်ကနေစတင်ပြီးစနေသားသမီးတွေစိတ်ညစ်စရာတွေအားလုံးပြေပြောက်သွားပါလိမ့်မယ်ကဲစနေသားသမီးတွေအားလုံးဒီတစ်ပတ်မှာတတိထားမှာတော့သူများမကောင်းကြက်တတ်တဲ့ဆုံးနေအောင်လန်းနေမကောင်းတော့အတက်ပညာမျိုးတွေနဲ့ပြူစားခြင်းခံရတာမျိုး
ကြုံတွေ့ရတဲ့အကြောင်းပါတယ်ဗျာကဲကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲပါစေကျွန်တော်ဟောသမျှအဲမှာအစိုးကူသမျှမိတ်ဆွေတို့စီကိုမကြောက်ဖဲနဲ့အကောင်းတွေပဲဖြစ်ပါစေလို့မေတ္တာပို့ဆုတောင်းပေးပါတယ်ဗျာကျွန်တော်ကျော်စိန်ဖန်ပါဘုရားမေတ္တာချက်တွေကနေကျွန်တော်တို့မေတ္တာချက်တွေကကျွန်တော်တို့ရဲ့မေတ္တာချက်တွေအားဆိုရင်ဒီဟောသမြတ်ကိုပူဇော်ပြီးပြန်ဆက်ပြီးပြန်ဆက်ပြီးတော့ညအတတော်မူကျွန်တော်ရဲ့ channel ကိုပြန်ဆက်ပြီးပြန်ဆက်ပြီးတော့ပြပါဘုရားမေတ္တာဟောသမြတ်အမြဲတမ်းစင်နေတဲ့အတွက်လည်းမေတ္တာအားလုံးကိုတော်ဝင်လဲမြင်အောင်ဆက်လုပ်ဖို့ဒီလိုဘာနာယနာကနာဝဉာဏဓာတုယာဓာတမုကနိသဓမ္မာနဲ့အောဂိတပစီဟိနပစေယောသိဝယနာသိဝဝဉာဏဓာတုယာဓာတမုကနိသဓမ္မာနဲ့အောဂိတပစီဟိနပစေယောကာယယနာကဝဉာဏဓာတုယာဓာတမုကနိသဓမ္မာနဲ့အောဂိတပစီဟိနပစေယောရူပာနသကုဝဉာဏဓာတုယာဓာတမုကနိသဓမ္မာနဲ့အောဂိတပစီဟိနပစေယောသတ္တယနာသောတာဝဉာဏဓာတုယာဓာတမုကနိသဓမ္မာနဲ့အောဂိတပစီဟိနပစေယောအနန္တကနဝိညာဏဓာတုယာဓမ္မကနိသရမနောဂိတပစီဟိနပစေယောဘာသာနသေဝဝိညာဏဓာတုယာဓမ္မကနိသရမနောဂိတပစီဟိနပစေယောဘုဒ္ဓဘာယနာကဝိညာဏဓာတုယာဓမ္မကနိသရမနောဂိတပစီဟိနပစေယောရူပာနသတ္တအနန္တကနယသနာဟာသနာဘုဒ္ဓဘာနမနောဓာတုယာဓမ္မကနိသရမနောဂိတပစီဟိနပစေယောယရူပနိတိယမနောဓာတုဇာမနောဝိညာဏဓာတုဇာဝဒံနိကံဝေမနောဓာတုယာဇာမနောဝိညာဏဓာတုယာဇာတမုကနိသဓမ္မာနောဂိတပစ္စယေနပစ္စယောပစ္စယနိတိတောနိတိတောအားလုံးမင်္ဂလာပါခင်ဗျာခொနေတောင်းရင်ကောင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းသင်္ကာ channel ကနေဆုတောင်းမေတ္တာပို့သလိုပါခင်ဗျာ